ဒီနေ့မှာတော့မြန်မာနိုင်ငံရဲ့ဘောလုံးသင်းမှာဝိုင်းရင်ကွင်းလက်ကစားသမားတီဟာဆော်ကိုတကြောပြတ်လဲတွေ့ရှိခွင့်ရရှိမလားဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။တချင်ကနီးပြချင်းဦးချိန်လင်ကင်တဲ့ကြဲမြန်မာယူနိုက်တက်တုံးတင်းတဲ့သူစကပူစီကိမ်းမှာအောင်မြင်မှုတွေများစွာရယူနိုင်ခဲ့သလိုအခုနဲ့ကမ်ဘောဒီးယားလိပြိုင်ပွဲမှာဂိုးဖန်ဒီမှုအများဆုံးကစားသမားအဖြစ်ယက်တီနေတဲ့တီ
2026ကမ္ဘာဖလားဒုတိယဆင့်ချက်ဆက်ပွဲတွေမှာရလက်ကောင်းတွေရယူနိုင်ဖို့အတွက်ပြည်ပမှာတော်ရောက်ကစားနေကြတဲ့မြန်မာကစားသမားတွေကိုမိခင်အသင်းနဲ့လာရောက်ပူးပေါင်းဖို့ဖိတ်ခေါ်ထားပြီးသူဖိတ်ခေါ်ထားတဲ့စီးရင်ထဲမှာတော့တီဟာဇော်အပါဝင်ဇော်မင်းထွန်းနဲ့အောင်ကျော်နိုင်တို့လည်းပါဝင်နေတယ်လို့အတိမပြည့်နိုင်တဲ့သတင်းတွေကသိရပါတယ်။ကွင်းလဲတိုက်စစ်ကစားသမားတီဟာဇော်ဟာ professional ကစားသမားဘွားကို AR United အသင်းနဲ့စတင်နိုင်ခဲ့တာဖြစ်တယ်လို့AR United အသင်းမှာကိုနစ်တာချေစွမ်းပြသပြီးနောက်ပိုင်းမှာတော့ Shanghai United အသင်းကို2021ဘောလုံးရာသီမှာတော့တရားစီသက်တမ်းရှိစာချုပ်နဲ့ပြောင်းရွှေ့နိုင်ခဲ့ပါတယ်။ Shanghai United အသင်းမှာကစားနေတဲ့အချိန်မှာတီဟာဇော်အနေနဲ့ပြည်ပကလပ်အသင်းမှာတွားရောက်ကစားနိုင်ဖို့ကြိုးစားခဲ့ပြီး2022ဘောလုံးရာသီမှာတော့ Cambodia ကလပ်ခေါကောင်သင်းကိုတရားစီသက်တမ်းရှိစာချုပ်နဲ့ပြောင်းရွှေ့နိုင်ခဲ့တယ်လို့အခုနဲ့ဘောလုံးရာသီမှာတော့ Brisbane သင်းကိုပြောင်းရွှေ့ကစားခဲ့ပါတယ်။လက်ရှိကျင်းပနေတဲ့2023ကမ္ဘောဒီးယားပြိုင်ပွဲမှာတီဟာဇော်ဟာဘယ်ရီပါသင်းတွက်အထူးခြေစွမ်းပြသနိုင်ခဲ့ပြီးသွင်းဂိုး2ဂိုးအပြင်ဂိုးပန့်တီးမှု6ချိန်ကိုပြုလုပ်ထားပြီးဒီနေ့ရာသီအတွက်ဂိုးပန့်တီးမှုအများဆုံးပြုလုပ်ထားတဲ့ကစားသမားဖြစ်ရပ်တည်နေပါတယ်။ကြားသိရတဲ့သတင်းတွေအရမြန်မာသင်းရဲ့ဒီပြချုပ်မိုက်ကဲအနေနဲ့တီဟာဇော်ရဲ့ကွင်းတွင်းဆန်းဆောင်ရည်တွေကိုသဘောကျတဲ့အတွက်အသင်းနဲ့လာရောက်ပူးပေါင်းဖို့တီဟာဇော်ကိုကမ်းလှမ်းမှုတွေရှိထားသလိုအသင်းနဲ့ပြန်လဲပူပေါင်းလို့တဲ့ပြပရောက်မြန်မာကစားသမားအလုံးအတွက်တကားဖွင့်ပေးထားတယ်လို့သိရှိရပါတယ်။ကမ္ဘောဒီးယားကလပ်မှာချေစွမ်းပြကစားနေတဲ့ကွင်းလဲတိုက်စစ်မှုတီဟာဇော်ကိုမြန်မာအသင်းမှာပြန်လဲပူပေါင်းဖို့ကန့်လန့်ထားတဲ့ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးမြန်မာအကစားကလောင်ရှစ်တဦးကတော့တီဟာဇော်လိုကစားသမားမျိုးကိုမြန်မာအသင်းမှာပြန်တွေ့ရရင်အသင်းရဲ့တိုက်စစ်အကပိုကောင်းသွားမယ်။တီဟာဇော်ကဂိုးဖန်တီးရမှာထူးချွန်တဲ့ကစားသမားတစ်ယောက်ဖြစ်တာကြောင့်သူပါလာခဲ့ရင်အောင်သူတန်းပိုင်ဝင်းနိုင်ထွန်းမောင်မောင်လွင်တို့ကိုယ်ရပိုရလာနိုင်တယ်ဒီသတင်းသာအတိဖြစ်ခဲ့ရင်မြန်မာအသင်းနဲ့တီဟာဇော်တို့အတွက်ဝမ်းသာစရာပါလို့မှတ်ချက်ပေးပါတယ်အခုတင်ဆက်ပေးခဲ့တာကတော့မြန်မာလေအစစ်အသင်းမှာပြန်လည်တွေ့မြင်ရနိုင်တယ်ဝိုင်းရင်ကွင်းလေကစားသမားတီဟာဇော်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်